အားလုံးပဲမင်္ဂလာပါတစ္ဆာချန်နယ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာမျှဝေပေးမှာကတော့ကျွန်တော်တို့ဆမ်ဆောင်းဖုန်းတွေမှာပါတယ်ကျွန်တော်တို့ဒီပေါ်နာပေါ့နော်ဒီဆက်အန်ကွန်လေးရဲ့အသုံးဝင်ပုံလေးကိုကျွန်တော်ဒီနေ့မှာရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်ဆမ်ဆောင်းဖုန်းတွေမှာကျွန်တော်ဒီဆက်အန်ကွန်လေးရဆိုလို့ရှင်ကျွန်တော်တို့တော်တော်လေးကိုအရေးပါပါတယ်ကိုယ့်ရ
ဆော့ဝဲဒီပြီးတော့ဓာတ်ပုံတွေပေါ့နော်ပြီးတော့ဗီဒီယိုတွေကိုကျွန်တော်တို့ဒီမှာဒီဆက်အိုင်ကွန်လေးရနေပြီးတော့ကျွန်တော်တို့ရိုက်ပြီးတော့ရှာပြီးတော့တခါကျွန်တော်တို့ပြန်ပြီးတော့ကြည့်ရှုလို့ရပါတယ်ဒါကြောင့်မို့ကျွန်တော်ဒီနေ့မှာ ပရိုင်ဖုန်းပဲဖြစ်ပါတယ်ကျွန်တော်ရေစုံဒီစက်တင်လေးကိုကျွန်တော်အရင်တစ်ချက်သွားပြီးတော့ကြည့်လိုက်မယ်ဒီရေရောက်ပြီဆိုရင်ကျွန်တော်ဒီအောက်နောက်ကိုပုံနောက်ဆွဲတင်လိုက်မယ်ပြီးသွားလို့ရှိရင်တော့ဒီအပအပေါင်းဖုန်းလေးကိုကျွန်တော်တစ်ချက်ဝင်ကြည့်မယ်ဝင်ကြည့်ပြီးသွားလို့ရှိရင်ဒီမှာကိုယ့်ရဲ့ဖုန်းရဲ့မျိုးစားပေါ့နော်ကိုယ့်ရဲ့ဖုန်မှာကိုယ့်ရဲ့ဖုန်ကဘာမျ
တယ်ကျွန်တော်ဒီ G7 ဖုန်းမှာဆိုလို့ရှင်ကျွန်တော်ဒီမှာဒီအပေါ်မှာပေါ့နော် set icon လေးပါပါတယ်အဲ့နေရာလေးကိုကျွန်တော်နှိပ်လိုက်မယ်အဲ့နေရာဒီနေရာလေးကိုနှိပ်လိုက်တာနဲ့ကျွန်တော်ဒီအောက်နာမှာ keyboard လေးပေါ်လာမှာဖြစ်ပါတယ်ကိုကဒီ set icon လေးကနေပြီးတော့ search bar ကနေပြီးတော့ကျွန်တော်တို့ဘာကိုရှာခြင်းလဲပေါ့နော်ဥပမာကိုက Facebook ကိုရှာကျင်လားဒါမှမဟုတ်လို့ရှိရင် Messenger ကိုရှာကျင်လားပေါ့နော်ကိုရဲ့ဖုန်းမျက်နှာပြင်မှာလည်းအဲ့ software လေးတွေကပျောက်နေတယ်ပေါ့နော်အဲ့လိုပျောက်နေတဲ့အခါမှာကိုကဘယ်လိုလုပ်ရမှန်းမသိဘူးပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီ search icon ကိုလာလိုက်ပါပြီးသွားလို့ရှိရင်ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါအဲ့လိုမျိုးနှိပ်ပြီးသွားနှိပ်လိုက်တာနဲ့ကျွန်တော်ဒီအောက်နာမှာ keyboard လေးပေါ်လာမှာဖြစ်ပါတယ်ဒီ keyboard ပေါ်လာပြီဆိုရင်ကိုက Facebook ရှာကျင်လား Facebook ရှာကျင်တယ်ဆိုလို့ရှိရင်ဒီမှာ Facebook ကိုFacebook ကိုရေးလိုက်ပါ facebook.com facebook ပေါ့နော်အဲ့လိုမျိုးရိုက်လိုက်ပါရိုက်ပြီးွားလို့ရှင်ဒီအောင်နာကအမှန်ကြီးလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှင်ဒီမှာဒီအောင်နာမှာ Facebook ပေါ်နေမှာဖြစ်ပါတယ်ပြီးလို့ရှင်ကြောဒီအပေါ်ဆွဲတင်လိုက်လေရပါတယ်ပေါ်နောက်ဆွဲတင်လိုက်ပါပေါ်နောက်ဆွဲတင်လို့ရှင်လဲကြောဒီမှာကျွန်တော်ရိုက်ရှာရတဲ့ Facebook နဲ့ဒီ Facebook ဆိုတော့စာသားနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီမှာဒီအောက်နာမှာလည်းဒီအချက်လက်တွေကိုကျွန်တော်ကြည့်လို့ရပါတယ်ကျွန်တော်တို့ဒီအောက်နာကပုံနေရတော့ကျွန်တော်ဒါ Facebook ကနေပြီးတော့ပေါ့နော် Facebook နဲ့ပတ်သက်ပြီးတော့ Facebook ကနေပြီးတော့ကျွန်တော်တို့ဟိုဆေးထားတဲ့ပုံတွေပဲဖြစ်ပါတယ်ပြီးတော့ဒီမှာ Facebook ဆိုတော့စာသားနဲ့အတူကျွန်တော်ဒီ Facebook နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီအချက်လက်တွေကိုလည်းကျွန်တော်ဒီအောက်နာမှာသူပြပေးပါတယ်ဒါကတော့ကျွန်တော်တို့ဒီမှာဒီ search bar လေးမှာကျွန်တော်တို့ Facebook စာသားလေးကိုကျွန်တော်ရိုက်ထည့်လိုက်တဲ့အတွက်ဒီအောက်နာမှာသူကပြပေးနေတာဖြစ်ပါတယ်ကျွန်တော်တို့ဒီကိုယ့်ရဲ့ဖုန်းမျက်နှာပြင်မှာ software ကိုရှာမတွေ့ဘူးဆိုရင်လည်းဒီနည်းနဲ့ရိုက်ပြီးတော့ရှာလို့ရပါတယ်ဒါမှမဟုတ်လို့ကိုယ့်ရဲ့ဖုန်းထဲမှာဒီ APK လေးတွေပေါ့နော်ကျွန်တော်တို့ထည့်ပြီးတော့တင်ထားတာရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီကနေပြီးတော့ရိုက်ရှာလိုက်လို့ရှိရင်ဒီမှာထွက်လာမှာဖြစ်ပါတယ်ပြီးကျွန်တော်ဒီမှာ Messenger ကိုကျွန်တော်ရိုက်ကြည့်မယ် Messenger ကျွန်တော် Messenger ရိုက်လိုက်မယ် Messenger ရိုက်လိုက်လို့ရှိရင်လည်းကျွန်တော်ဒီအောက်နာမှာ Messenger ပေါ်လာမှာဖြစ်ပါတယ်ပြီးတော့ဒီအောက်နာမှာလည်းကျွန်တော်ဒီ Messenger နေပြီးတော့ယူပြီးတော့စေထားတဲ့ပုံတွေကိုလည်းကျွန်တော်ဒီမှာတွေ့ရမှာဖြစ်ပါတယ်ပြီးတော့ဒီမှာဒီအောက်နာမှာကျွန်တော်ဘာတစ်ခုကိုတွေ့ရလဲဆိုတော့ကိုယ့်ရဲ့ဖုန်း internet store ထဲမှာဟိုထည့်ပြီးတော့သိနေတဲ့ software လေးတွေပေါ့နော်အဲ့ software လေးတွေကိုလည်းဒီမှာလာပြီးတော့ပြပေးပါတယ်ကျွန်တော်ဒီ search icon လေးကနေရောကျွန်တော်ရိုက်ချလိုက်တဲ့အတွက်ကျွန်တော်တို့ဒီကိုယ့်ရဲ့ဖုန်းထဲမှာ internet store တွေကိုအထွေထူးသွားရမလို့ပဲねကျွန်တော်ဒီမှာနေမယ်ကျွန်တော်တို့ဒီ
ူပြပေးတာတဲ့ software တွေ APK တွေကိုကျွန်တော်ဒီနေရာမှာအလွယ်တကူနဲ့အသုံးပြုလို့ရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီမှာနောက်တစ်ခုကဒီ video တွေပေါ့နော် video ကိုကရိုက်ပြီးတော့ရှာကျင်တယ်ဆိုလို့ရှင်လဲဒီဖုန်းထဲမှာထည့်ထားတယ် video တွေကိုဒီမှာရိုက်လိုက်တာနဲ့ကျွန်တော်ဒီအောက်နာမှာသူလာပြီးတော့ပြပေးမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ဒီညမှာ video ဆိုတဲ့စာသားလေးကိုကျွန်တော်ရိုက်ထည့်ကြည့်အောင်ဒီမှာကျွန်တော်တို့ဗီဒီယိုဆဲစာသားလေးကိုရက်ထည့်ပြတာနဲ့ကီးဘုတ်ရဲ့ဒီအောင်နာကအမှန်ကြီးလေးကိုကျွန်တော်တစ်ချက်နှိပ်တိုင်းမယ်အဲ့လိုနှိပ်လိုက်တာနဲ့ဒီမှာဒီအောင်နာမှာဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ဗောနော်ဒီမှာ application တွေ software လေးတွေကိုလည်းဒီအောင်မှာသူလာပြီးတော့ပြပေးတာလေပြီးတော့ဒီကိုယ့်ရဲ့ဖုန်းထဲမှာထည့်ထားတဲ့ဒီဗီဒီယိုတွေဗောနော်အဲ့ဗီဒီယိုတွေကိုလည်းဒီအောင်နာမှာကျွန်တော်တွေ့ရမှာဖြစ်ပါတယ်ကိုယ့်ရဲ့ဖုန်းထဲမှာဗီဒီယိုတစ်ပုဒ်ရှိတယ်ဆိုလို့ရှိရင်ဒီနေရာမှာသူကဗီဒီယိုတစ်ပုဒ်လာပြီးတော့ပြပေးမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ကဒီမှာကိုယ့်ရဲ့ဖုန်းထဲမှာပေါ့နော်ကိုဒီဖုန်းနံပါတ်တွေကြီးတင်လာပေါ့ဖုန်းနံပါတ်ကိုဥပမာပေါ့နော်ကိုကနံပါတ်နဲ့ရေးထားတယ်ဆိုလို့ရှိရင်လည်းအဲ့ဒီနံပါတ်လေးကိုဒီ set ပါမှာကိုကရိုက်လိုက်တယ်အဲ့ဖုန်းနံပါတ်ကဒီအောက်မှာလာပြီးတော့ဒူလာပေါ်မှာဖြစ်ပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်ဒီကိုယ့်ရဲ့ဖုန်းကွန်တက်တဲ့ကိုလည်းကိုကသွားပြမလို့တော့ပေါ့နော်။ဥပမာအနေနဲ့ကျွန်တော်စာသားလေးဖုန်းနံပါတ်တစ်ခုကိုကျွန်တော်ရိုက်ခဲ့ပြမယ်နော်။ဒီမှာနော်ဒီမှာဒီကိုယ့်ရဲ့ဖုန်းထဲမှာကိုကဘာနံပါတ်နဲ့ရိုက်တာလဲပေါ့နော်။အေးရတဲ့နာမည်ရဲ့အပြည့်အစုံကိုကိုကမသိဘူးဆိုရင်တော့မှဒီအပေါ်နာမှာကိုကနာမည်တစ်လုံးလောက်ကိုကိုကရိုက်ထည့်လိုက်မယ်ဆိုလို့ရှင်ကျွန်တော်ဒီအောက်နာမှာအဲ့ဒီနာမည်နဲ့ပတ်သက်ပြီးတော့သူပြပေးပါတယ်ဒီမှာပေါ့နော်ဒီပေါ်နာမှာကိုရိုက်လိုက်တဲ့နာမည်နဲ့ဒီပေါ်နာမှာကိုကနာမည်တစ်လုံးရိုက်လိုက်လို့ရှင်အဲ့ကိုရိုက်တာတဲ့စာသားနဲ့ပတ်သက်ပြီးတော့သူကစင်တူတဲ့စာသားတွေနာမည်တွေကိုဒီအောက်နာမှာလာပြီးတော့သူကပြပေးနေမှာဖြစ်ပါတယ်ဒီမှာကျွန်တော်ကရိုက်ထည့်တာတော့ဒီဖုန်းနံပါတ်လေးပေါ့နော်ဒီအတန်ကြောင်းဆိုတဲ့ဖုန်းနံပါတ်လေးကိုကျွန်တော်ကရှာကျင်တယ်ပေါ့နော်ရှာကျင်တဲ့အတွက်ကိုကစဒီနာမည်အပြည့်စုံလဲကျွန်တော်ကမမှတ်မိဘူးပေါ့နော်အဲ့လိုမမှတ်မိတဲ့အတွက်ကျွန်တော်ကဒီအပေါ်နာမှာဒီနာမည်တစ်လုံးပဲကိုကျွန်တော်ရေးထည့်လိုက်တယ်ပေါ့နော်အဲ့လိုရေးထည့်လိုက်တဲ့အခါမှာဒီအဲ့ကျွန်တော်ရေးထည့်လိုက်တဲ့နာမည်နဲ့ပတ်သက်ပြီးတော့စာသားလေးနဲ့ပတ်သက်ပြီးတော့ဒီအောက်နာမှာအခုလိုမျိုးကိုယ့်ရဲ့ဖုန်းကွန်တက်တွေကဒီဖုန်းနံပါတ်တွေကိုသူကလာပြီးတော့အခုလိုမျိုးပြပေးတာဖြစ်ပါတယ်တကယ်လို့ဒီဖုန်းနံပါတ်ကိုကိုကဖုန်းခေါ်ခြင်းနဲ့ဆိုရင်ဒီမှာဒီနေရာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါပြီးလို့ရှိရင်တော့ဒီမှာဖုန်းခေါ်ရုံပဲပေါ့နော်ဒါတော့ဒီဖုန်းနံပါတ်နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ set icon လေးရနေပြီးတော့ကျွန်တော်အလွယ်တကူနဲ့အသုံးပြုလို့ရအောင်လို့ကျွန်တော်ဒီမှာရှာဖို့တဲ့နေလေးကိုကျွန်တော်ပြပေးတာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ဓာတ်ပုံတွေပေါ့နော်ဓာတ်ပုံတွေကိုလည်းကျွန်တော်တို့ကကြည့်တင်တယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်ရိုက်ထည့်နိုင်မယ်ဒီနေရာမှာဗာရိုက်ထည့်ရမယ်ဆိုတော့ဖိုတိုပေါ့နော်ဖိုတို HUDO ဖိုတိုကျွန်တော်ဖိုတိုလို့ကျွန်တော်ရိုက်ထည့်နိုင်မယ်ပြီးသွားလို့ရှိရင်ကီးဘုတ်ရဲ့ဒီအောင်နာမှာရှိတဲ့ဒီအမှန်ကြီးလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာဒီကျွန်တော်ရိုက်ထည့်လိုက်တဲ့ဖိုတိုနဲ့ပတ်သက်ပြီးတော့ဒီအောင်နာမှာဒီ software icon လေးတွေကိုလည်း application လေးတွေကိုလည်းသူပြပေးမှာဖြစ်ပါတယ်ကျွန်တော်အခုလိုမျိုးကျွန်တော်ဖိုတိုလို့ရိုက်ထည့်လိုက်တာနဲ့ဒီမှာဒီအောက်နာမှာဒီ application လေးတွေကိုလည်းသူပြပေးမယ်တကယ်လို့ကိုကဓာတ်ပုံလေးတွေကိုကြည့်တင်တယ်ဆိုလို့ရှိရင်တော့ဒီမှာဒီ gallery ဆိုတဲ့နေရာလေးကိုနှိပ်လည်ရတယ်ဒါမှမဟုတ်ရင်ဒီဖိုတိုဆိုတဲ့ဒီ software လေး icon လေးကိုနှိပ်ပြီးတော့ကျွန်တော်တို့ကကြည့်မယ်ဆိုလို့ရှိရင်လည်းအဲ့ကိုယ့်ရဲ့ဖုန်းထဲမှာတင်ထားတဲ့ဓာတ်ပုံလေးဖိုတိုတွေကိုကျွန်တော်ကြည့်ရှုလို့ရမှာဖြစ်ပါတယ်မှာပေါ့နော်ဒါဆိုလို့ရှိရင်လည်းကျွန်တော်ဒီမှာဒီကိုယ့်ရဲ့ဖုန်းထဲမှာတင်ထားတဲ့ဓာတ်ပုံလေးတွေကိုအခုလိုမျိုးကျွန်တော်ကြည့်ရှုလို့ရမှာဖြစ်ပါတယ်ပြီးတော့ဒီဘက်ပြင်က query ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့လည်းကျွန်တော်တို့ကိုယ့်ရဲ့ဖုန်းထဲမှာတင်ထားတဲ့ဓာတ်ပုံလေးကိုယ့်ရဲ့ဖုန်းထဲမှာတင်ထားတဲ့ဖိုတိုတွေဓာတ်ပုံတွေကိုကျွန်တော်ဒီနေရာမှာကျွန်တော်လွယ်တကူနဲ့ကြည့်ရှုလို့ရမှာဖြစ်ပါတယ်ဒါလေးကတော့ဒီ set icon လေးကိုနှိပ်ပြီးတော့ကျွန်တော်
ကိုကြည့်ကျင်တဲ့အရာပေါ့ကိုကြည့်ကျင်တဲ့အရာကိုကျွန်တော်တို့ဒီဖုန်းထဲဝင်ပြမလို့ပဲねဒီ set icon လေးကနေပြီးတော့ကျွန်တော်တို့အလွယ်တကူနဲ့ရှာဖွေတဲ့နေလေးကိုကျွန်တော်ညှောက်ပြီးတာဖြစ်ပါတယ်ဒီလောက်ဆိုရင်တော့ကျွန်တော်ရဲ့မိတ်ဆွေများဒီ Samsung ဖုန်းရဲ့ဒီ set ဖုန်းစတဲ့နေရာလေးပေါ့เนาะဒီ icon လေးကိုနှိပ်ပြီးတော့ကိုလိုချင်တဲ့အရာတွေကိုအလွယ်တကူနဲ့ရှာဖွေလို့ရတဲ့နေလေးကိုကျွန်တော်ရဲ့မိတ်ဆွေများပြီလို့တက်လိုက်မယ်လို့ယုံကြည်ပါတယ်နောက်ကလည်းနှိပြညာတက်လေးတွေကိုတင်ဆက်ပြီးဥမာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကိုလည်း like share subscribe လေးတွေနှိပ်ကြပါဦးခင်ဗျာ